Chelsea go up in Nijare, Chelsea Chip, Brady Dre, Chelsea Chip Nigore, Alome, Minglavalo, Pianabi, no consatale pare, Chelsea Drainway, Chelsea Chamarigobe, Tita, Pomantesa Pinide, Genoye, CBTV YouTube Chaneganile, Pianabido, Josu Libare, Soro, Lashi Chema, Brady Dre, Yejizon Pianide, Chelsea Thin Yangwe Kisane Pata Bido, Up to Dates, New Lirigo, Tibule Ma, Salabido, Popia Tesa Pidwamabe, ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့တွေပထမဆုံးသတင်းအနေနဲ့ကတော့တူရစ်ကရဲ့စတိတ်မန့်လေးကိုပရိသတ်တွေကိုမျှဝေပေးကြပါတယ်အားလုံးသိတဲ့အတိုင်းပဲရစ်ကတ်ဖက်မလီကတော့လက်ရှိချိန်မှာချယ်ဆီပရိသတ်တွေရဲ့အပြင်းထန်ကန့်ကွက်ခြင်းကိုခံရရပြီမဲ့ဒီရိန်ဂရူကနေရွေးချယ်တဲ့စကားတင်စင်းမှာပါဝင်ထားတယ်ပေါ့နော်ဆိုတော့သူတို့ရစ်ကတ်ဖက်မလီကမိသားစုတွေမန်ပါဝင်တွေကိုယ်တိုင်လည်းလန်ဒန်
meeting တွေ လုပ် ခဲ့ တဲ့ အချိန် အခု တော့ တွန် ရစ်ကတ် က ကျွန်တော် တို့ တွေ statement တစ်စောင် ထွက် လာ ခဲ့ ပါ တယ် အဲ့ ဒါ က တော့ သူ နဲ့ သူ့ မိသားစု ဟာ ဆိုလို့ ရှိရင် အခု လို မျိုး ပရိသတ် တွေ ထောက် ခံ အား ပေး သူ တွေ နဲ့ တွေ့ ဆုံ ခဲ့ ရ တဲ့ အပေါ် မှာ အရန် ကို ဒါ ကျေးဇူး တင် ကြောင်း ပြော ကြား ခဲ့ တယ် ပြီး တော့ သူ့ ရဲ့ ဒီ passion တွေ သူ့ စိုး ရိမ် နာ တွေ ချက်စီး နဲ့ ပတ်သက် ပြီး တော့ သူ့ ဒီ စိုး ရိမ် မကင်း ဖြစ် တဲ့ အရာ တွေ နဲ့ ပတ်သက် ပြီး တော့ သူ့ တွေ ကြား ထဲ မှာ ကောင်းကောင်း ဖလဲ နိုင် ခဲ့ တဲ့ အတွက် အဲ့ဒီ အပေါ် မှာ သူ့ အနေ နဲ့ အားရ မိ တလို့ မျိုး တစ်ဖက် မှာ လည်း သူ့ အနေ နဲ့ ကလပ် အသင်း က သာ အရေးကြီး ဆုံး ဖြစ် ပြီး တော့ ဒါ သူ့ စိတ် ဝင်စား တဲ့ အရာ တွေ က ဘာမှ မဟုတ် ပဲ နဲ့ ချက်စီး သင်း အောင်မြင် ဖို့ က သာ အရေးကြီး ဆုံး ဖြစ် ကြောင်း တွန် ရစ်ကတ် က တော့ ပြော ကြား ခဲ့ ပါတယ် အဲ့ ဒါ အပြင် သူ့ အနေ နဲ့ ပရိသတ် တွေ စီ က အထူး သဖြင့် Chelsea Supporter Trust တွေ စီ က အပါ ဝင် ဒါ သူ့ ဟာ ဆိုလို့ ရှိရင် ဒီ feedback တွေ ပြန် ရ ခဲ့ ပြီး တော့ ဒါ သူ့ အနေ နဲ့ ဒီ အတွက် Chelsea ပရိသတ် တွေ ဟာ ဆိုလို့ ရှိရင် ဒီ တကား ဖွင့် ထား ဆဲ ဖြစ် တဲ့ အတွက် ဝမ်း သာ မိ ကြောင်း နဲ့ ဒါ သူ့ ဟာ ဆိုလို့ ရှိရင် Chelsea သင်း ရဲ့ အရေးကြီး တဲ့ အစိပ် ပိုင်း တွေ ကို အကာအကွယ် ပေး သွား မှာ ဖြစ် ကြောင်း တွန် ရစ်ကတ် က တော့ ဒါ ကျွန်တော် တို့ ပြော ကြား ခဲ့ တာ ပဲ ဖြစ် ပါ တယ် အဲ့ဒီ နောက် မှာ တော့ တွန် ရစ်ကတ် က လက်ရှိ ချိန် မှာ သူ့ အနေ နဲ့ ဒီ ring group က ရွေး ချယ် တဲ့ scouting အစီအစဉ် မှာ ပါဝင် တာ မ ပါဝင် တာ ထက် သူ့ လုပ် ရ မဲ့ လုပ် အား နှုံး တွေ vision တွေ အပေါ် မှာ ကျွန်တော် တို့ အရင် ငါး ထက် ပို ပြီး တော့ နှစ် ဆ အား site ထုတ် သွား မှာ ဖြစ် တယ် ဆို ပြီး တော့ တွန် ရစ်ကတ် က တော့ ဒါ ပြော ကြား ခဲ့ တာ ပဲ ဖြစ် တယ် statement ထုတ် ခဲ့ တာ ပဲ ဖြစ် တယ် ဆို လို တဲ့ သဘော က တော့ သူ့ အနေ နဲ့ ဒီ ပရိသတ် တွေ supporter တွေ နဲ့ တွေ့ ပြီး တဲ့ အချိန် မှာ ဒါ ကျွန်တော် တို့ feedback တွေ လည်း ရ ခဲ့ တယ် အပြန် အလှန် ဆွေးနွေး ခွင့် တွေ လည်း ရ ခဲ့ တယ် ပရိသတ် တွေ စိုး ရိမ် နေ တာ တွေ ကို လည်း သူ့ တွေ တိရှိ ခွင့် ရ ခဲ့ ပြီး တော့ ပရိသတ် တွေ ဘက် က သူ့ ကို တကား ဖွင့် ထား ဆဲ ဖြစ် တယ် လို့ ယုံကြည် ကြောင်း သူ က တော့ ပြော ကြား ခဲ့ တာ ပါ ဒါ ပေမဲ့ အခု ချိန် ထိ တော့ ဥရောပ Chelsea ပရိသတ် တွေ အနေ နဲ့ လုံးဝ သူ့ ကို စန့်ကျင် ကပ်ကွက် ကြောင်း No to regret campaign ကို အခု ချိန် ထိ ပြုလုပ် နေ ဆဲ ဖြစ် တယ် အထူး သဖြင့် သူ့ ရဲ့ American နိုင်ငံ က Chelsea အားပေး တဲ့ ပရိသတ် တွေ ကို တိုင် ကို က သူ့ Regret Family ထံ Chelsea အသင်း မရောက်ရှိ သွား ဖို့ အတွက် အပြင်း ထံ ကန့်ကွက် နေ ကြ တာ ကို ကျွန်တော် တို့ အနေ နဲ့ တွေ့ ရ မှာ ပဲ ဖြစ် ပါ တယ် အဲ့ဒီ နောက် မှာ ကျွန်တော် တို့ Jacob Steinbach ရဲ့ ဖော်ပြ ချက် အရ ဒါ ကျွန်တော် Regret Family နဲ့ King Graffin တို့ ဟာ ဆိုလို့ ရှိရင် လက်ရှိ ချိန် မှာ ဒီ Chelsea သင်း ကို ဝယ် ယူ တဲ့ နေရာ မှာ ပို ပြီး တော့ အထောက် အကူ ဖြစ် စေ ဖို့ အတွက် ယင်း နှိမ့် နှံ မှု ဘဏ် တစ်ခု ဖြစ် တဲ့ Lazard ကို လည်း ကျွန်တော် တို့ သူ့ ရဲ့ အကြံ ပေး ဖြင့် ခန့် အပ် ဖို့ အတွက် ကျွန်တော် တို့ ပြု လုပ် နေ တယ် ဆို ပြီး တော့ သိ ရ တာ ပဲ ဖြစ် ပါ တယ် ဆိုတော့ Regret Family အနေနဲ့ က တော့ လောဆယ် မှာ Chelsea သင်း ကို ပို ပြီး တော့ ဒါ အာယုံ စိုက် လာ တဲ့ အနေ အထား မျိုး မှာ ရှိ တယ် တစ်ဖက် က ဝေဖန် မှု တွေ ရှိ နေ ပေမဲ့ လည်း သူ့ ရဲ့ လှုပ် ဆောင် ရ မယ့် အပေါ် မှာ သူ့ အနေနဲ့ အရှိန် ဟုန် ကြာ သွား ခြင်း မရှိ ပဲ ਨੇ တောက်လျှောက် လှုပ် ဆောင် နေ သလို နောက် James Robson ရဲ့ ဖော်ပြ ချက် အရ ဆိုလို့ ရှိရင် လဲ ကျွန်တော် တို့ ဒီ Record Family ရဲ့ ကမ်းလှမ်း မှု ဟာ ဆိုလို့ ရှိရင် Business Point of View က ကြည့် မယ် စီးပွား ရေး ရှုထောင့် က ကြည့် မယ် ဆိုလို့ ရှိရင် တော်တော် လေး Strong ဖြစ် တဲ့ Offer တစ်ခု ဖြစ် တယ် လို့ ယုံကြည် ရ ကြောင်း James Robson က တော့ ပြော ကြား ခဲ့ တာ ပဲ ဖြစ် ပါ တယ် ဆိုတော့ Record Family က လက်ရှိ အချိန် မှာ Chelsea သင်း ကို အမှန် တကယ် ကို အပြင်း ထန် 조사 နေ တဲ့ အနေထား မှာ ရှိ ပါ တယ် အဲ့ဒီ နောက် ကျွန်တော် တို့ ဒါ မစီ မစိုက် ကျွန်တော် တို့ ဒီ တစ်ဖက် ကကစား သမား ဒီ ပြိုင်ပွဲ အကြောင်း လေး ကို သွား မယ် ဆိုလို့ ရှိရင် Madrid Extra ရဲ့ ဖော်ပြ ချက် ရ Eden Hazard ဟာ ဆိုလို့ ရှိရင် သူ့ ရဲ့ ဒီ ညာဘက် ခြေဘွား မှာ ရှိ တဲ့ Ozan the Sick Plate ကို ဖယ်ရှား ဖို့ ရှိ တဲ့ အတွက် Chelsea သင်း နဲ့ Real Madrid တို့ ရှင် ပြိုင် မဲ့ ပွဲစဉ် Champions League ပွဲစဉ် တွေ မှာ ကျွန်တော် တို့ လွဲချော် သွား ဖို့ ရှိ တယ် လို့ သိ ရ ပါ တယ် သူ့ အနေ နဲ့ အကယ်၍ အဲ့ဒီ ခွဲ စိတ်မှု ကို ပြု လုပ် မယ် ဆိုလို့ ရှိရင် တလား လောက် အနား ယူ ရ ဖို့ ရှိ တဲ့ အတွက် Chelsea သင်း နဲ့ ပွဲစဉ် တွေ ကို လွဲ ချော် သွား ဖို့ ရှိ တယ် ဆို ပြီး တော့ Madrid Extra ကဖော်ပြခဲ့တာပဲဖြစ်ပါတယ်အဲ့ဒီနောက်ကျွန်တော်တို့တွေ report ရဲ့ဖော်ပြချက်အရလက်ရှိကျွန်တော်တို့ rain crew ကရွေးချယ်ထားတဲ့စကားတင်စီးရဲမှာဆိုလို့ရှိရင်ပရိသတ်တွေတိတ်မသိတယ်လို့လူသိရှင်ကြားတိတ်မဖြစ်တဲ့ကျွန်တော်တို့
ဒီယင်းနှုံနံသူတူကလည်းပါဝင်ထားတယ်ဆိုပြီးတော့ဖော်ပြခဲ့ပါတယ်အဲ့နောက် BBC Sport ရဲ့ဖော်ပြချက်မှာလည်းတစ်ဆက်သေးပဲဒီလိုပဲဖော်ပြထားတယ်ချယ်ဆီအသင်းကိုဝယ်ယူရအတွက်သတ်မှတ်ချက်ပြည့်မီတဲ့အခြားသောယင်းနှုံနံမှုအစုအဖွဲ့တစ်ခုလည်းရှိနေသေးတယ်ဒါအပြင်ကလပ်ကိုဝယ်ယူဖို့အတွက်အဓိကကျတဲ့အရာကတော့ကလပ်အသင်းကိုဘယ်လောက်နဲ့ဝယ်ယူမယ်ဆိုပြီးတော့ကမ်းလှမ်းတဲ့ပမာဏနဲ့သူတို့ရဲ့ဒီငွေကြေးအရင်းမြစ်ကဘယ်ကလဲဆိုတာကိုဒီတိတိတတ်တာထင်ထင်ရှားရှားပြသနိုင်ဖို့အတွက်အဲ့ဒီအချက်နှစ်ချက်ကဘေးစစ်ဖြစ်ကြောင်းဒါသူကတော့ပြောကြားခဲ့တာပဲဖြစ်တယ်လေးလံအောင်မို့အတွက်ဆိုလို့ရှိရင်ဒါဘယ်လောက်ပမာဏနဲ့ချယ်ဆီအသင်းကိုကမ်းလှမ်းမယ်ဆိုတာရယ်သူတို့ရဲ့ငွေအရင်းမြစ်ကဘယ်ကလာတယ်ဆိုတာရယ်ကိုတိတိကျကျပြသနိုင်ဖို့အတွက်လိုအပ်ကြောင်း BBC Sport ကဖော်ပြခဲ့သလိုတစ်ဆက်တည်းမှာဘယ်ရင်းဂရုဘက်ကတော့စကားတင်ရှင်းကိုဘယ်နေ့မှနောက်ဆုံးထားမယ်ဆိုပြီးတော့ဒီပလန်ချထားတာမျိုးမရှိသေးပဲနဲ့လက်ရှိအချိန်မှာ ကျွန်တော်တို့ Chelsea အသင်းရဲ့တမန်တွေ Chelsea အသင်းကိုဝယ်ယူဖို့အတွက်ကမ်းလှမ်းမဲ့သူတွေဟာဆိုလို့ရှိရင်ကလပ်အသင်းရဲ့တန်ကြီးကြောင့်အခက်အခဲဖြစ်နေတယ်လို့တော့ကျွန်တော်တို့တွေသိရတာပဲဖြစ်ပါတယ်အဲ့ဒီနောက်ကျွန်တော်တို့တွေ Chelsea အသင်းကိုဝယ်ယူဖို့အတွက်နစ်ကန်ဒီနဲ့အတူပူးပေါင်းပါဝင်ခဲ့တဲ့ကိုရီးယားဖွဲ့ဟာဆိုလို့ရှိရင်လက်ရှိချိန်မှာတော့ Nick Gandhi နဲ့လမ်းခွဲလိုက်ပြီလို့သိရပါတယ်မတ်လော့ရဲ့ဖော်ပြချက်ကတော့ကက်တလီနာခင်ကကျွန်တော်တို့လက်ရှိချိန်မှာသူတို့ရဲ့အစုအဖွဲ့အနေနဲ့ Nick Gandhi နဲ့လမ်းခွဲလိုက်ပြီဖြစ်တယ်သူတို့အနေနဲ့နစ်ကန်ဒီနဲ့သူတို့ဟာအကောင်းဆုံး Chelsea အသင်းကိုဝယ်ယူတဲ့နေရာမှာကြိုးပမ်းခဲ့ကြတယ်ဒါပေမဲ့နောက်ဆုံးမှာမအောင်မြင်ခဲ့ဘူးနစ်ကန်ဒီအနေနဲ့အနာဂတ်မှာအများကြီးတာယာဖြောင့်ပြူးပါစေဆိုပြီးတော့ Kim ကဆူတောင်းပေးထားလို့တစ်ဖက်မှာလည်းသူတို့အစုအဖွဲ့အနေနဲ့ကျွန်တော်တို့တခြားသောဒီ Chelsea အသင်းကိုပိုင်ဆိုင်ဖို့အတွက်အလားအလာရှိတဲ့အစုအဖွဲ့တွေနဲ့ထပ်ပြီးတော့ပူးပေါင်းသွားဖို့အတွက်ကြိုးပမ်းသွားမှာဖြစ်တယ်ဆိုပြီးတော့ မတ်လို့ရဲ့ဖော်ပြချက်အရကျွန်တော်တို့တွေသိရသလိုတစ်ဆက်တည်းမှာပဲရင်းဂရုအနေနဲ့လဲချယ်ဆီအသင်းကိုရောင်းချရတဲ့ငွေကနေပေါင်တန်း30လောက်ထိအကျိုးမြတ်ရရှိဖို့အတွက်ရှိနေတယ်လို့သိရပါတယ်။ဒါကြောင့်လဲဆိုတော့သူတို့အနေနဲ့ commission 1.5%ထိရရှိဖို့အတွက်ရှိနေတဲ့အတွက်လက်ရှိချယ်ဆီအသင်းရောင်းချလို့ရတဲ့ငွေပမာဏနဲ့တွက်မယ်ဆိုလို့ရှိရင်သူတို့ကလက်ရှိအချိန်မှာပေါင်တန်း30လောက်ထိကို commission ရဖို့အတွက်ရှိနေတယ်ဆိုပြီးဖော်ပြခဲ့တာပဲဖြစ်ပါတယ်။အဲ့ဒီနောက်နေစာကန်ဆယ်လာရဲ့ဖော်ပြချက်အရ Chelsea အသင်းရဲ့တာဝန်ရှိသူတွေဟာဆိုလို့ရှိရင်အသင်းရဲ့ကစားသမား transfer ကျွန်တော်တို့ကိစ္စတွေကိုလာမယ့်နွေရာသီ transfer window မှာလွတ်လွတ်လပ်ပြုလုပ်နိုင်ဖို့အတွက်ကျွန်တော်တို့ပိုင်ရှင်သစ်ရောက်လာပြီးတော့လက်ရှိချမှတ်ထားတဲ့ကန့်သတ်ချက်တွေကင်းကင်းချင်းချင်းဖြစ်ဖို့အတွက်လှုပ်ဆောင်နေတယ်ဆိုပြီးတော့သိရတာပဲဖြစ်တဲ့ Chelsea အသင်းတာဝန်ရှိသူတွေနဲ့အနာဂတ်အပြောင်းအရွှေ့အစီအစဉ်တွေကိုဒီအတိုင်းပဲပုံမှန်ဆက်လက်ပြုလုပ်နိုင်ဖို့အတွက်တစ်ဖက်မှာလည်းကြိုးပမ်းမှုတွေပြုလုပ်နေတယ်ဆိုပြီးတော့ဖော်ပြခဲ့တာပဲဖြစ်ပါတယ် အဲ့ဒီနောက်ကျွန်တော်တို့စမီမိုပယ်ရဲ့ဖော်ပြချက်အရလက်ရှိချိန်မှာတော့ဘိုလီအနေနဲ့ Chelsea အသင်းကိုဝယ်ယူဖို့အတွက် 2.5 billion ကျော်ကျော်နဲ့ကမ်းလှမ်းထားတယ်ဆိုပြီးတော့သိရတာပါဒါပေမဲ့တစ်ဖက်မှာတော့ Brighton ကတော့အဲ့ဒီအောက်ယော်နေတဲ့ကမ်းလှမ်းမှုနဲ့ကမ်းလှမ်းထားတာဖြစ်လို့ Chelsea အသင်းရဲ့ဒီတန်ကြီးကလောလောဆယ်မှာ 3 billion မကျော်သေးဘူးလို့တော့ဒါကျွန်တော်တို့စမီမိုပယ်ကဖော်ပြလာခဲ့တာပဲဖြစ်ပါတယ်အဲ့ဒီနောက်ကျွန်တော်တို့တွေ Athletic UK ရဲ့ဖော်ပြချက်အရ လက်ရှိဒါ Chelsea အသင်းကိုကမ်းလှမ်းတဲ့သူတွေထဲမှာလူသိရှင်ကြားမဟုတ်တဲ့နောက်ထပ်ကျွန်တော်စကားတင်ဆင်းမှာပါဝင်တဲ့အစုအဖွဲ့ဆိုတာကဒီ Boston Celtics ရဲ့ owner ဖြစ်သူ Steven Pelluga ဖြစ်တယ်ဆိုပြီးတော့ဒါကျွန်တော်တို့ဖော်ပြလာခဲ့တာပဲဖြစ်ပါတယ်ဒါပေမဲ့ Matt Lloyd ရဲ့ဖော်ပြချက်မှာတော့ Steven Pelluga ဟာဆိုလို့ရှိရင်ချယ်ဆီအသင်းကိုဝယ်ယူနိုင်ဖို့အတွက်လူသိရှင်ကြားမဟုတ်တဲ့စကားတင်ဆင်းမှာပါဝင်တဲ့သူတယောက်ဖြစ်တယ်လို့ Matt Lloyd က confirm ထားပြီးမဲ့ ဒါဟာ Premier League ရဲ့စီးမျဉ်းစည်းကမ်းတွေ UEFA ရဲ့စီးမျဉ်းစည်းကမ်းအနေနဲ့ကိုင်ညီမှုမရှိဘူးလို့ဖော်ပြခဲ့တာပဲဖြစ်ပါတယ်။အဲ့ဒါကတော့ကျွန်တော်တို့ Steven အနေနဲ့ Celtic အသင်းကိုပိုင်ဆိုင်ရုံသာမကAtalanta မှာလည်းရှယ်ယာပါစန်တွေပါဝင်ထားတာမျိုးရှိတဲ့အတွက် Chelsea အသင်းကိုပါထပ်ပြီးပိုင်ဆိုင်ဖို့အတွက်ဆိုလို့ရှိရင် Premier League ကချမှတ်ထားတဲ့ rule တွေ UEFA ကချမှတ်ထားတဲ့ rule တွေနဲ့ကိုင်ညီမှုမရှိတဲ့အတွက် ပြဿနာဖြစ်နိုင်နေဆိုပြီးတော့ဒါ Matt Lloyd ကတော့ဖော်ပြခဲ့တာပါ။ဒါအပြင် Matt Lloyd ရဲ့ဖော်ပြချက်မှာတော့ Ring Group ဟာဆိုလို့ရှိရင် Chelsea အသင်းအတွက်အကောင်းဆုံးဖြစ်စေမဲ့သူတွေကိုစကားတင်ဆင်းမှာရွေးချယ်တယ်ဆိုပေမဲ့ Rickard Family ဟာပရိသတ်တွေရဲ့ကျွန်တော်တို့ဆန့်ကျင်ခြင်းကိုခံရရတဲ့အစုအဖွဲ့တစ်ခုဖြစ်သလိုတစ်ဖက်ကကျွန်တော်တို့ဒါမျိုး Steven ဟာဆိုလို့ရှိရင်လည်းအခုလိုမျိုး Premier League ရဲ့စီးမျဉ်းစည်းကမ်းတွေ UEFA ရဲ့စီးမျဉ်းစည်းကမ်းအနေနဲ့မကိုက်ညီတဲ့သူတွေဖြစ်နေတာကြောင့်ဒါ Ring Group ရဲ့စကားတင်ဆင်းရွေးချယ်မှုကမေးခွန်းထုတ်စရာတွေရှိတယ်လို့တော့မတ်လောကထောက်ပြခဲ့တာပဲဖြစ်ပါတယ်။ဒါကြောင့်လက်ရှိအချိန်မှာ Chelsea အသင်းကိုဝယ်ယူနိုင်မဲ့စကားတင်ဆင်းမှာပါဝင်တဲ့အစုအဖွဲ့တွေကတော့ Top Bowley တို့အစုအဖွဲ့ရှိမယ် Southampton Brighton တို့အစုအဖွဲ့ရှိမယ်အဲ့ဒီနောက် Rickard Family တို့အစုအဖွဲ့နဲ့နောက်ဆုံး Steven Pelluga တို့ရဲ့ကျွန်တော်တို့အစုအဖွဲ့တွေပဲဖြစ်တယ်လို့သိရသလိုနောက်ထပ် report တစ်ခုရဲ့ဖော်ပြချက်အရတော့ဒါလောက်နဲ့
the ring rule is garden sin ha pi song twa chin ma shi ba ne naw tha lu ti shin ja ma hote di hyo wat de asu pwe ta khu shi ni de da phit lo ta ge ta ge ma sa garden sin ma lat shi pa win ni de asu pwe ga nga pwe phit de so wi lo le phaw pya la ge da ba phit ba de da jaw sky sport ye phaw pya chin ma ro lat shi di jano ring rule ye sa garden sin jano lo pyu lou ni de ha Song them ho debu, Mapi zong debu lo skins for gale, the satema popia la gerabe pibare, and in now Jerome Niza cancelaye, popia jet yaro, Chelsea the year Bobo win with Pijare, Marina, Bruce Badne, General Rue, da Taniba, now Jerome David Panato has solution ye, glad thing ye, da General Future, by Simuri ne patabido, Sopia Chet Chadwar in Yama, Diga Kanganari, Pau with Norman Pitch of Biojagare. Rangroon in a leshi chema baduri go choice load harris rago mapio de be me, da general through, da when she do retango, a chanyan pida rido, she de subido pobia, lagerabe pibare, so leshi chema chessy thing go where you boot to a, the garden siema pawine superiga, general kana uti tadlumu, tombuela mhopene, general nabuela go she need any tamu machine lo, the pamale, rangroon in a pita, uchemu chessy de a pine shay and thicka, ibrela con lau mabe, gladin in a tishi tuabushi job, pioja. ဖြစ်ပါတယ်ဆိုတော့ဒါတွေကတော့ဒီကနေ့မနက်ခင်းတိရရှိထားတဲ့ Chelsea သတင်းလေးတွေကိုဒီဗီဒီယိုလေးမှာတစ်စုတစ်ရဲ့စူးစိဖော်ပြပေးလိုက်တာပဲဖြစ်ပါတယ်အားလုံးပဲကျေးဇူးအားလုံးပဲမျှော်လင့်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်တွေ့ပါမယ်ခင်ဗျ See you next video ပါ